မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပဲခူးရုံးမတိုက်ပွဲမှာစစ်ကောင်စီဘက်ကဗိုလ်မှူးအပါအဝင်20ကျော်သေဆုံးတဲ့သတင်းအမြင့်မြို့ဟောင်းကိုအင်အားဖြည့်လာတဲ့စစ်ကောင်စီစစ်ကြောင်းကိုဒရုန်းဖုံးနဲ့တိုက်ခတ်ရာမှာတဦးသေဆုံးပြီးတဦးထဏ်ရာရတဲ့သတင်းနဲ့အတူဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့ပဲခူးရုံးမတိုက်ပွဲမှာစစ်ကောင်စီဘက်ကဗိုလ်မှူးအပါအဝင်20ကျော်သေဆုံးတဲ့သတင်းမှာပဲခူးတိုင်းဒေသကြီးတောင်ကိုခရိုင်ပဲခူးရုံးမအတွင်းအကြမ်းဖက်စစ်ကောင်စီတပ်နဲ့တောင်ကိုခရိုင်ပြည်သူ့ကာကွယ်ရေးတရင်3931တို့ဒီဇင်ဘာ15ရက်နေ့ကစတင်ပြီးတိုက်ပွဲဖြစ်ပွားနေရာစစ်ကောင်စီဘက်ကဗိုလ်မှူးအဆင့်တဦးအပါအဝင်20ကျော်သေဆုံးတယ်လို့သိရပါဗျ။10ရက်ကျော်ကြာဖြစ်ပွားနေတဲ့ထိုတိုက်ပွဲမှာထိတွေ့တိုက်ပွဲ17ချိန်ထက်မနည်းဖြစ်ပွားခဲ့ပြီးနောက်စစ်ကောင်စီတပ်ဖက်ကဗိုလ်မှူးနန္ဒအောင်နဲ့အရာရှိတဦးအပါအဝင်အခြားအဆင့်20ဦးထက်မနည်းသေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းပဲခူးတိုင်းစစ်ဒေသကွယ်မှာဒီဇင်ဘာ25ရက်နေ့ရက်စွဲဖြင့်သတင်းထုတ်ပြန်ထားပါဗျ။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များဘက်ကလည်း3ဦးကြာဆုံးကတဦးဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်ထံမှ MA2 စစ်သည်တလက် MA1 ခြေမုံရေးရိုင်ဖယ်နှလက် MA3 ခြေမုံရေးရိုင်ဖယ်နှလက် 60 မမဘုံးတိတစ်ခု RPG ဘုံးတိတစ်ခုနဲ့ကြီးမျိုးစုံတို့ကိုတင်စီရမိခဲ့ကြောင်းသိရပါဗျ။လက်ရှိအချိန်ထိစစ်ကောင်စီတပ်ဘက်ကပဲခူးရုံးမကိုစစ်ကြောင်းထိုးနေပြီးစစ်စင်ရေးဆောင်ရွက်နေတဲ့အတွက်တိုက်ပွဲများပြင်းထန်နေပြီးဒေသခံပြည်သူ1000ကျော်ထံမှနဲ့ဆစ်ရှောင်နေရကြောင်းထုတ်ပြန်ကြမှာရေးသားထားပါဗျ။ဆက်လက်ပြီးအမြင့်မြို့ဟောင်းကိုအင်အားဖြည့်လာတဲ့စစ်ကောင်စီစစ်ကြောင်းကိုဒရုန်းဖုံးနဲ့တိုက်ခတ်ရာမှာတဦးသေဆုံးပြီးတဦးဒဏ်ရာရတဲ့တဲ့မှာစကိုင်းတိုင်းချောင်းမြို့နယ်အမြင့်မြို့ဟောင်းချင်းတွင်းမြကံပေခြေလျင်စစ်ကြောင်းကိုမဟာမိတ်ဖူးပေါင်းအဖွဲ့များမှဒီဇင်ဘာလ24ရက်မနက်7နာရီခွဲဝန်းကျင်မှာဒရုန်းဖုံးဖြင့်ပုံကျဲတိုက်ခတ်ခဲ့ကြောင်းသိရပါဗျ။အမြင့်မြို့ဟောင်းမှာအထိုင်ချတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုအင်အားဖြည့်တင်းလာတဲ့အင်အား30ဝန်းကျင်စစ်ကြောင်းဖြစ်ပြီးဒရုန်းဖုံးနဲ့တိုက်ခိုက်မှုကြောင့်ဗိုလ်အဆင့်ရှိသူတဦးသေဆုံးကတဦးဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်သားအင်အား30ဝန်းကျင်လောက်နဲ့လက်နက်ခဲယံတွေအင်အားလာတိုးတာပါမုံရွာဘက်ကနေလာတာပါကဲမှာကပီးဆင်းကြတဲ့အချိန်မှာဒရုန်းနဲ့ဘုံးတိချတိုက်ခိုက်ခဲ့တာပါဗိုလ်တယောက်ကနေရာမှာတင်သေးပါတယ်နောက်တယောက်ကပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့မြောင်မြို့နယ်ဒေါ်လန်ရိတ်တက်မြောင် Revolution Army မှာတာဝန်ရှိသူတို့ကပြောပါတယ်တိုက်ခိုက်မှုအပြီးမှာအဆိုပါနေရာနီးတဝိုက်ကိုစစ်ကောင်စီတပ်ဘက်ကလေးချောင်းနဲ့ပစ်ခတ်မှုတချို့ပြုလုပ်ခဲ့ပြီးနောက်တေဆုံသွားတဲ့စစ်ကောင်စီတပ်ဖွဲ့ရဲ့အလောင်းကိုတဲဆောင်သွားတယ်လို့၎င်းကဆက်လက်ပြောဆိုပါတယ်အဆိုပါတိုက်ခိုက်မှုကိုမဟာမိတ်ဖွဲ့ဖြစ်တဲ့စကိုင်းခရိုင်တရင်ငါ MRA နဲ့အတူမုံရွာခရိုင်တရင်ဆက်နဲ့တက်ခွဲလေးတို့ကဘိုးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးကာကွယ်ရေးတပ်ဖွဲ့များအနေဖြင့်ကိုစွမ်းညံစွမ်းရှိသည်များရေတော်ပုံအောင်သည့်အထိတိုက်ပွဲဝင်သွားမည်ဖြစ်ကြောင်း PDF တာဝန်ရှိသူတို့ကပြောဆိုထားပါတယ်ရှင်းလင်းပြုလို့သောကုလလုံးချုံရင်ကောင်စီမှာ84နှစ်အတွင်းပထမဆုံးအကြိမ်ဖြစ်နိုင်ငံတော်အကြမ်းဖက်မှုများချက်ချင်းအဆုံးသတ်ရေးနဲ့နိုင်ငံတော်တိုင်းမခံတော်ဆန်းစုကြည်တမရကြီးဦးဝင်းမြင့်အပါအဝင်နိုင်ငံရေးအကျဉ်းသားအလုံးကိုလွတ်ပေးရန်ဆုံးဖြတ်ချက်အမှတ် 266 ကိုအားထောက်ခံမဲ့စစ်နမဲနဲ့ကန့်ကွက်သူမရှိချမှတ်လိုက်ပြီးဖြစ်သည်ရုရှားတရုတ်နဲ့အိန္ဒိယတို့ကမဲမပေးဘဲကြားနေခဲ့ကြသည်ဗီတိုအာဏာဖြင့်ပယ်ချခွင့်ရှိနေသည့်တရုတ်နဲ့ရုရှားတို့မှယခုအချိန်တွင်ကန့်ကွက်ခဲ့ခြင်းမရှိ၍ထို့သို့ဆုံးဖြတ်ချက်ကိုပထမဆုံးအကြိမ်ချမှတ်နိုင်ခဲ့ကြခြင်းလည်းဖြစ်သည်ထို့အဆိုအားဗြိတိန်မှကမကထာပြုတင်သွင်းလာခြင်းဖြစ်ပြီးဆုံးဖြတ်ချက်အဆိုမူကြမ်းကိုထုံးစံအတိုင်းရုရှားတရုတ်တို့၏ဗီတိုနှင့်ရင်ဆိုင်ရပွဲရှိ၍မျှော်လင့်ချက်မရှိလာဟုယူဆရတော့လေအဆိုတင်သွင်းသည့်နိုင်ငံများကလည်းထိုနိုင်ငံများမှဗီတိုအာဏာသုံး၍ကမ္ဘာအလယ်တွင်ဆိုးသွမ်းလာသောအကြမ်းဖက်စစ်တပ်အပေါ်ကာကွယ်ပေးနေမှုကိုပေါ်လွင်စေရန်ရည်ရွယ်ချက်ဖြင့်လှုံ့ဆော်လာကြခြင်းဖြစ်သည်မိမိတို့နိုင်ငံ၏ဂုဏ်သိက္ခာသည်ဆိုးသွမ်းလာသောအကြမ်းဖက်စစ်တပ်ဘက်မှဆက်လက်ရည်တည်ပေးနေပါကကြာဆင်းပွဲသာရှိတော့သည်ဟုယူဆလာကြပြီဖြစ်၍ယခုလိုကန့်ကွက်ခဲ့ကြခြင်းမရှိကြားနေခဲ့ကြခြင်းသာဖြစ်သည်ကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံအိန္ဒိယမှကြားနေခဲ့ခြင်းကတော့စိတ်မကောင်းပွေရပင်ဖြစ်သည်ဘန်ကောက်ပို့စ်သတင်းစာကြီးတွင်မြန်မာအရေးကိုအစဉ်တစိုက်သုံးသပ်ဝေဖန်နေသည့်ဝါယင်ဆောင်းပါရှင်ကာဘီချောင်းဂီတာပေါ်မှအထပ်ပါခေါင်းစဉ်ဖြင့်သုံးသပ်တင်ပြသွားခဲ့သည်ဗြိတိန်မှထို့ဆုံးဖြတ်ချက်ကိုဩဂုတ်လကလေးကကျန်းလုံချုံရေးကောင်စီဝင်နိုင်ငံများအာဆီယံနိုင်ငံများအခြားပတ်သက်နေသည့်နိုင်ငံများနဲ့အသေးစိတ်ညှိနှိုင်းပြီးနောက်ယခုလိုချမှတ်နိုင်ခြင်းဖြစ်သည်ဟုကုလဆိုင်ရာဗြိတိန်သံအမတ်ကြီးဘာဘရာဝုဝတ်မှကောင်စီ၏သဘာပတိဖြစ်သူအိန္ဒိယသံအမတ်ကြီးမစ်ယူချီယာကမ်ဘော့ချ်အားယခုလိုရှင်းပြခဲ့သည်2021ဖေဖော်ဝါရီလမှစ၍စစ်တပ်သည်မြန်မာပြည်သူတို့၏စံတော်ကိုဆန့်ကျင်ကာဒီမိုကရေစီကြကြပြုလုပ်ခဲ့သောရွေးကောက်ပွဲရလဒ်ကိုအတိမဲ့ပြုရန်ညှဉ်းဆန်ပြီးအာဏာသိမ်းယူခဲ့ပြီးချိန်မှစ၍မြန်မာပြည်သူ55သန်းတို့အဖို့လူမှုရေး
နိုင်ငံရေးနဲ့စီးပွားရေးအစားရှိသည်တို့ကတောင်းကနေဖြစ်ခါဇက်တိုက်ဆိုသလိုဒုက္ခပင်လဲဝေခဲ့ရပါတယ်။စစ်တပ်ရဲ့အာဏာသိမ်းယူမှုကြောင့်ဒေသတွင်းတည်ငြိမ်ရေးအတွက်ဆိုးကျိုးများဖြစ်ပေါ်လာစေခဲ့သည့်အပြင်ရိုဝင်ဂျာများနဲ့ရင်ဆိုင်နေရသောအခြေအနေများသည်လည်းပို၍ဆိုးဝါးသွားစေခဲ့ပါတယ်။ယခုဆုံးဖြတ်ချက်တွင်အကြမ်းဖက်မှုများရပ်တန့်ရေးအာဆီယံ၏အချက်၅ချက်အားချက်ချင်းလငယ်အကောင့်ထဲပေါ်ရန်မြန်မာပြည်သူတို့၏ဒီမိုကရေစီကြကြဆုံးဖြတ်ခဲ့သည့်စံတော်ကိုလေးစားလိုက်နိုင်ရန်လူ့အခွင့်အရေးကိုလေးစားရန်လေးစားခြင်းမရှိကျူးလွန်ဖောက်ဖျက်သူများကိုတာဝန်ခံမှုရှိလာရေးဆောင်ရွက်ရန်အကူအညီလိုအပ်နေသူများအတွက်အတားအဆီးမရှိလူလူချင်းစာနာထောက်ထားမှုအကူအညီများပေးနိုင်ရေးအတွက်ခွင့်ပြုရန်ဒေါက်ဆန်းစုကြည်နှင့်သမ္မတအိုးဝင်းမြင့်တို့အပါအဝင်ထင်ရမြင်ရဖန်ဆီးခံထားရသူအားလုံးပြန်လည်ပေးရန်တို့ပါဝင်ပါသည်မလအတွင်းအထွေထွေအတွင်းရေးမှုချုပ်၏ရှင်းလင်းချက်ထက်တွင်ပါရှိသည့်အတိုင်းယခုဆုံးဖြတ်ချက်သည်နိုင်ငံတွင်လက်ရှိအမှန်တိုင်းဖြစ်ပေါ်နေသောအခြေအနေများကိုစစ်ဆစ်ဆုံးဖြတ်ရန်အာဏာအနှင်းခဲ့ပြီးဖြစ်၍လွန်စွာရေးပါသည့်အခွင့်အလမ်းများထွက်ပေါ်လာခဲ့ရပြီးဖြစ်ပါသည်။ယနေ့ဆုံးဖြတ်ချက်ဟာမြန်မာစစ်တပ်အားမိမိတို့အနေဖြင့်ယခုဆုံးဖြတ်ချက်အပေါ်မဖြစ်မနေအပြည့်အဝအကောင့်ထဲပေါ်သွားမည်ကိုယုံမှန်တရားမရှိရန်ပြတ်သားစွာအကြောင်းကြားစာပေးပို့လိုက်ခြင်းလည်းဖြစ်ပါသည်။တဖန်မြန်မာပြည်သူများအားလည်းမိမိတို့မှ၎င်းတို့၏အခွင့်အရေးများစရာအကျိုးစီးပွားများနဲ့တထထဲကြအောင်ဖော်ဆောင်ပေးသွားမည်ကိုလည်းအတိပေးလိုက်ခြင်းဖြစ်ပါတယ်လို့ပြောဆိုသွားခဲ့သည်။အဆိုပါရှင်းလင်းချက်အားဗြိတိရှားနိုင်ငံရဲ့ဝန်ကြီးဌာနမှဗြိတိန်သည်မြန်မာပြည်သူများနဲ့အတူယက်တီသွားမည်ဖြစ်ပြီးစစ်အာဏာသိမ်းအဖွဲ့အနေဖြင့်ပြည်သူများထံအာဏာပြန်လည်အနှင်းရန်အချိန်တန်ပြီးဟူသောခေါင်းစဉ်ဖြင့်တရားဝင်ကြေညာချက်ထုတ်ပြန်ခဲ့သည်။ကုလလုံးကျုံရေးကောင်စီတွင်ဗီတိုအာဏာကင်ဆွဲထားသည့်နိုင်ငံကြီး၅နိုင်ငံအပြင်လက်ရှိမှာအလဲကျအဖွဲ့ဝင်များအဖြစ်အယ်ဘေးနီးယားဘရာဇီး၊ကာဘွန်၊ဂါနာ၊အိန္ဒိယ၊အိုင်ယာလန်၊ကင်ညာ၊မက္ကဆီကို၊နော်ဝေးနှင့် UAE တို့ပါဝင်ကြသည်။ကျွန်တော်တို့မြန်မာပြည်သူများအနေဖြင့်တော်လိုင်းရေးကြီးအောင်မြင်အောင်မြင်ကြောင်းဘတ်ပေါင်းစုံမှအကူအညီပေးလာနေပြီဖြစ်၍မိမိတို့ပန်းတိုင်ကိုမျက်ခြေမပြတ်ဘဲစီးစီးလုံးလုံးနဲ့ဆောင်ရွက်သွားရန်လိုအပ်နေပေသည်။ယခုလိုစီးလုံးညီညွတ်စွာဆန့်ကျင်တွန်းလှန်နိုင်ခဲ့ကြ၍လည်းစစ်အုပ်ချုပ်ရေးလက်အောက်တွင်နေခဲ့ရသည့်နှစ်ပေါင်း60ကျော်ကာလအတွင်းရုရှားတရုတ်တို့ပင်ဗီတိုအာဏာမသုံးနိုင်တော့ကအလျှော့ပေးခဲ့ရသည့်အထည်ဖြစ်လာ၍လုံခြုံရေးကောင်စီ၏ဆုံးဖြတ်ချက်ထွက်ပေါ်လာခဲ့ရခြင်းဖြစ်သည်မဟုတ်ပါလားထို့အတွက်အမြင်မတူသည့်များကိုခဏပေးချိန်ပြီးညီညွတ်မှုအရှိန်ကိုဆက်လက်မြင့်တင်သွားဖို့လိုအပ်နေပေသည်သူတို့လူငါတမဲလုံနေကြမည်ဆိုလျင်မိမိတို့ဒေါ်လာရည်သည်စီးရီးယားကဲ့သို့ရေစုံမျောသွားနိုင်သည်ကိုသတိချက်ဖို့လိုအပ်လာပေသည်ပြည်သူတို့၏ခုခံတွန်းလှန်စေမုတ်ချအောင်ရမည်